အားလုံးမင်္ဂလာပါဒီနေ့မှာကျွန်တော်ကစကရင်တစ်ခုကနေတစ်ခုကိုမော်နီတာလုပ်တဲ့နေလေးကိုပြပြခြင်းတယ်အားဆိုရင်အခုကျွန်တော်ကဒီမှာဗီဒီယိုကိုဒါဖုန်းရဲ့ဘက်ကန်နဲ့ရိုက်ထားတယ်ပေါ့နော်ဗီဒီယိုကိုဖုန်းရဲ့ဘက်ကန်နဲ့ရိုက်ထားတယ်အဲ့ဒါဆိုတော့ကျွန်တော်တို့ရဲ့မျက်နှာကိုကျွန်တော်တို့ပြန်တွေ့လာဆိုတော့မတွေ့ဘူးအဲ့ဒီအနေထားမှာကျွန်တော်တို့နောက်ထပ် device တစ်ခုကနေအဲ့ဒီဖုန်းရဲ့မော်နီတာကိုပြန်ပြီးတော့ကြည့်တဲ့နေရာဒီနေ့ပြပြခြင်းပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့သုံးမဲ့ software လေးနာမည်ကတော့A မော်နီတာဖြစ်ပေါ့เนาะပြန်ပြီးတော့အသုံးပြုတဲ့နေကိုဒီနေ့ကျွန်တော်ပြပြခြင်ပါတယ်အဲ့ဒါဆိုရင်ဒီနေ့လေးကိုမိတ်ဆွေတို့ကစိတ်ဝင်စားရတယ်ဆိုရင်ကျွန်တော်နဲ့အတူတူတစ်ချက်လိုက်ကြည့်လိုက်ရအောင်အဲ့ဒါဆိုတော့အခုကျွန်တော်တို့စလုပ်မယ်ဆိုရင်စက်နှလုံးလုံးပေါ့เนาะမော်နီတာလုပ်တဲ့စက်မှာရောဗီဒီယိုတို့မဟုတ်ဓာတ်ပုံကြိုက်မဲ့စက်မှာရောနှစ်ခုလုံးမှာ Apower setting chain then the same wifi connection ပေါ့ no? wifi connection နှစ်ခု တူ နေရမယ်အဲ့ဒါဆိုတော့ကျွန်တော်တို့ကျွန်တော်ကြ line ပို့ကောင်း ဘာလုပ်လိုက်လဲဆိုတော့ wifi လွှင့်လိုက်တယ်ဘယ်လိုဆက်တစ်လုံးကနေပေါ့ no? wifi လွှင့်လိုက်တဲ့ wifi ကိုနောက်တစ်လုံးနဲ့ချိန်လိုက်အဲ့ဒါဆိုရင် the same wifi connection ဖြစ်သွားမယ်အဲ့လိုမျိုးလည်းလုပ်လို့ရတယ်တော့မဟုတ် router တစ်ခု ပေါ့ no? 5G router တစ်ခုခံပြီးတော့ I 5G router connection the same connection low line လေးရတယ်ဥပမာဆိုရင်ဒါ TDA 5G ပေါ့နော် TDA 5G ဒီ wifi မှာလဲကျွန်တော်တို့ဒီ monitor လုပ်မဲ့ device မှာလဲ TDA 5G ပေါ့နော် အဲ့လိုမျိုး the same connection ချိန်လိုက်ရင်လဲအဆင်ပြေတယ်နော် အဲ့ဒါဆိုတော့ကျွန်တော်တို့အဲ့လိုမျိုးချိန်ပြီးသွားပြီဆိုရင် application တစ်ခုကိုကျွန်တော်တို့ဖွင့်လိုက်မယ်ပြိုင်လူဖွင့်စရာတော့မလိုဘူးဒီတိုင်းပေါ့နော် playing fine fine ပြီးတိုင်းကျွန်တော်တို့ဒီမှာ local guest ရှိမယ်เนาะ local guest တစ်နှစ်ခုလောက်မှကျွန်တော်တို့နှိပ်လိုက်ရင် device တစ်ချက်ရှာတယ်သဘောပေါ့เนาะကျေရှာတယ်အဲ့မှာတော့လာလာချင်းစင်တော့ no device found เนาะ no device found အဲ့လိုမျိုးနိုးဒီဗိုက်စ်ဖောင်ဆက်ပြနေတယ်ဆိုရင်နောက်တနည်းကကျတော့ကျူအာကုတ်စကန်လို့ရတယ်เนาะဒီကျူအာကုတ်စကန်ပြီးတော့ဒီမိုင်းကျူအာပေါ့เนาะမိုင်းကျူအာမှာကျွန်တော်တို့ဖုန်းနဲ့ပေါ့เนาะကျူအာကုတ်စကန်လိုက်လို့ရတယ်ပြီးွားရင်ကျွန်တော်တို့ဒါချိတ်ဆက်မိသွားပြီပေါ့เนาะဝေတင်းဖော်ကက်စတင်းဆိုပြီးတော့ချိတ်ဆက်မိသွားပြီဆိုရင်ကျွန်တော်တို့ဒီဖုန်းကကက်စ်เนาะဒီကက်ဆော့ကက်စတ
ဖုန်းရဲ့ကင်မရာနော်ဖုန်းရဲ့ဒီမှာကင်မရာစကရင်ပေါ့နော်ဖုန်းဒီကင်မရာစကရင်အားဒီမှာဖုန်းရဲ့ကင်မရာနော်ဖုန်းရဲ့ဒီမှာကင်မရာစကရင်အားဒီမှာလာပေါ်နေပြီအဲ့ဒါဆိုတော့ကျွန်တော်တို့ကအုံးဘက်ကမ်လဲတုံးချင်တယ်ဆက်ဖီကမ်မဟုတ်ပေါ့နော်ဆက်ဖီကမ်ဆိုရင်ကိုမျက်နှာကိုပြင်မြင်ရတယ်အဲ့လိုမျိုးဆက်ဖီကမ်လဲမတုံးချင်ဘူးဘက်ကမ်ကြည်ကြည်လင်လင်လေးပေါ့နော်တယ်လီ
to mau tablet account telung bo no alu kan ni da monitor dulu mau budget bo no monitor tidak wajam lu bener budget bo no pian biro di Apower monitor li ne monitoring lalu yare sure jauh jono lu pion ne di video li karo telau pawe di video le mama para application sa dengin jenis permission li di on ali di mampau raro mesir lu simpi melu tine permission along li di bali biro the same wifi connection ma dulu mau bo no ใช้ลูกยาเลยสุดเลยเจ้าจะนอนที่นี่เปลี่ยวไปเลยจริงพี่ป่าเลยอะไรสุดหรออะไรสุดหรอที่วิดีโอเล็กก็รอดเล่าป่าวไปไม่สุดหรออารมณ์ไปบีกินลงจงจ้าป่ะสิบีเซฟไม่สุดพงศ์โซ่เอวันสัญญาอันนี้นี่บัดละ